မန်စီးတီးအသင်းကြီးပြဂွာဒီယိုလာကလက်ရှိလက်ပါဖို့အသင်းဟာသူရင်ဆိုင်ဘူးသမျှပြိုင်ဘက်အသင်းတွေထဲမှာအကောင်းဆုံးအသင်းတစ်သင်းဖြစ်တယ်လို့ချီးကျူးခဲ့ပါတယ်။မန်စီးတီးအသင်းနဲ့လက်ပါဖို့အသင်းတို့ကလက်ရှိရာသီပရီးမီးယားလိချန်ပီယံဆုအတွက်ပြိုင်ဘက်တွေအဖြစ်ရှိနေပါတယ်။ပြီးခဲ့တဲ့ရာသီမှာပရီးမီးယားလိချန်ပီယံဆုကိုစံချိန်မှတ်တမ်းကောင်းများစွာနဲ့ရယူနိုင်ခဲ့တဲ့မန်စီးတီးအသင်းရဲ့လက်ရှိရာသီချန်ပီယံကာကွယ်ပွဲဟာလက်ပါဖို့အသင်းကြောင့်အခက်တွေ့နေရပါတယ်။စပါတင်ကိုအနိုင်ရရှိခဲ့တဲ့ပွဲအပြီးပရီးမီးယားလိချန်ပီယံဆုနဲ့ပတ်သက်ပြီးဂွာဒီယိုလာကချန်ပီယံဆုရရှိဖို့အတွက်ကျွန်တော်တို့အသင်းကိုကန်ကြမာကိုဖန်တီးလို့ရပါသေးတယ်။ချန်ပီယံဆုထိမ့်သိမ်းနိုင်အောင်အစွန်းစွန်အထိတိုက်ပွဲဝင်သွားမှာဖြစ်ပြီးလက်ရှိအချိန်မှာကျွန်တော်တို့ကသမိုင်းတစ်လျှောက်အကောင်းဆုံးလီဗာပူးအသင်းနဲ့ရှင်ပြိုင်နေရပါတယ်။လက်ရှိလီဗာပူးအသင်းကကျွန်တော်ရင်ဆိုင်မှုသမျှပြိုင်ဘက်တွေနဲ့အကောင်းဆုံးအသင်းတစ်သင်းပါလို့ပြောခဲ့ပါတယ်။မန်စီးတီးအသင်းကလက်ကျန်ပွဲစဉ်၄ပွဲမှာမန်ချက်စတာယူနိုက်တက်ဘန်လီလက်စတာဘရိုက်တန်အသင်းတွေနဲ့ရင်ဆိုင်ရမှာဖြစ်ပြီးလီဗာပူးအသင်းကလက်ကျန်၄ပွဲမှာကာဒစ်၊ဟက်ဒါဖီ၊နျူကာဆယ်၊ဝူ့ဖ်အသင်းတွေနဲ့ကစားရမှာဖြစ်ပါတယ်။လက်ရှိအချိန်မှာမန်စီးတီးအသင်းကရမှတ်86မိနစ်လီဗာပူးထက်သမှတ်အသာရပြီးအမှတ်ပေးစရာကိုဦးဆောင်နေပါတယ်။